တော့စ3ကစားမှာ TikTok ဟို NDG ရဲ့ TikTok လေးကိုသွားတွေ့တယ်အဲဒီအချိန်မှာဟိုချက်ပေါက်ကနေသွားပြောဖြစ်တယ်ဗောနော် NDG ဟိုသဘောကျတဲ့အကြောင်းနေသွားပြောဖြစ်တဲ့အချိန်ကစပြီးတော့အခုလိုမျိုးဟိုအလုပ်တွေလုပ်ဖြစ်သွားတာပါဟမ်တားပါတားကျင်တယ်ဟုတ်ရေတွေမတားကျင်ไอซ์ကရင်းရေတွေမတားရင်တော့မတားပါမြောင်ဦးတိုင်းမှာကြီးမယ်လေဒါရင်မဟုတ်သားလေဟုတ်တယ်မှာကြီးမယ်ဟာမြောင်ဦးရင်မဟုတ်သားမှာလေအော်ဟုတ်တယ်မှာကြီးတယ်ကလေးကဒီကတော့မရဘူးလားကောဘလို့ကြီးလဲမရဘူးလားအာရင်မဟုတ်သေးလို့သားဟာရင်မဟုတ်သေးတော့ဟာကလေးတော့ကြီးသားတော့ကြီးမယ်လားဟာသူကဟာဟာကလေးတော့သားတော့ကြီးလားကဲအားလုံးပဲမင်္ဂလာပါဟိုကျွန်တော်နာမည်ကတော့တားမောင်ပါဟိုအနုပညာလောကရေးရောက်လာတာကြတော့ဟို NDG နဲ့ NDG နဲ့တွေ့ပြီးမှရောက်လာတယ်ပေါ့နော်အစကတော့ဝါသနာပါနေတာကြတော့ဟိုဟိုးငယ်ငယ်လေးကလေးပေါ့ NDG နဲ့တွေ့မှဒီလိုမျိုးအနုပညာလောကရေးကိုရောက်လာတာဖြစ်ပါတယ် NDG နဲ့ဘယ်လိုတွေ့ရလဲဆိုတော့ NDG ဟို TikTok စ3ကစားပေါ့နော် TikTok စ3ကစားမှာ TikTok ဟို NDG ရဲ့ TikTok လေးကိုသွားတွေ့တယ်အဲဒီအချိန်မှာဟိုချက်ပေါက်ကနေသွားပြောဖြစ်တယ်ဗောနော NDG ဟိုသဘောကျတဲ့အကြောင်းနေသွားပြောဖြစ်တဲ့အချိန်ကစပြီးတော့အခုလိုမျိုးဟိုအလုပ်တွေလုပ်ဖြစ်သွားတာပါ NDG ကိုဘလို့သဘောကျသွားလဲဆိုတော့ NDG ရဲ့ဗီဒီယိုလေးကိုကြည့်ရတော့ကတော့ဟိုအဲ့လိုမျိုးအရင်ရည်ရတယ်ဗောနော်ပြီးလို့ရှိရင်ဟိုအရင်လည်းဟိုလုပ်ပြတဲ့အတန်လေးအပေါ်မှာလည်းအရင်သဘောကျပါတယ်အားအကြောင်းလည်း NDG နဲ့ NDG နဲ့လုပ်ဖြစ်သွားတာဗောနော် NDG တစ်ချက်ကကြတော့ NDG ကဟိုအရင်လေသဘောကောင်းတဲ့ထင်မှာပါတယ်အားကြောင့်လေဟိုဗီဒီယိုလေးသဘောကျတဲ့အတွက်ကြောင့်အလုပ်တည်းတူလုပ်ဖြစ်သွားတာပါနောက်ပါအမ်ချက်ပေါက်မှာပထမကျတော့ဟို TikTok ကနေ TikTok မှာတွေ့တော့ TikTok comment လေးရေးဖြစ်တယ်ပြီးလို့ရှိရင်ဟို TikTok ချက်ပေါက်မှာပဲသွားပြောဖြစ်တာပေါ့နော်အဲ့လိုမျိုးလေးသွားပြောဖြစ်တာပါပြီးမှဟို Messenger ဟို Facebook Messenger မှာသွားပြောဖြစ်တာ NDG ကချက်ချင်းပြန်ပြောလာဆိုတော့ချက်ချင်းပြန်မပြောဘူးဗျာကျေကျေပြန်မပြောအတားဘယ်လိုတော့ပြောရလဲဆိုတော့NDG ပေါ့နော် NDG အရင် NDG ရဲ့ TikTok လေးကြည့်ရတာအရင်သဘောကျတယ်အားကြောင့်လဲဟိုတားကိုလည်းခင်ပြပါပေါ့နော်အဲ့လိုမျိုးလေးတော့တော့ပြောဖြစ်ပါတယ်အရင်တော့ဘယ်လောက်ကြာမှပြန်ပြောလဲဆိုတော့ခြေတော့မခြေပါဘူးမခြေဘူးဟာမခြေဟုတ်သွားဟွာလောက်တားပို့ထားတာဟို3နာရီလောက်တနားတိုင်း3နာရီလောက်ကြာမှပြန်ပြောတာဟုတ်ကဲ့ပါဟုတ်ကဲ့ပါဆိုပြီးတော့စာလာပြန်ပို့တယ်ပေါ့နော်ဟုတ်ကဲ့ပါဆိုပြီးတော့စာလာပို့တော့မှာဒါကဩကိုယ်စကားလာပြန်ပြောလို့ဆိုတော့ဒါလေးကအနေကြီးအရန်ချစ်ဖို့ကောင်းမှာပဲပေါ့နော်အဲအဲ့လိုမျိုးလေးသွားပြီးတော့ဂျင်းနေမှာအဲ့လိုမျိုးလေးဖြစ်တော့ဟိုစကားတွေအများကြီးပြောဖြစ်သွားတယ်အဲ့ဒီအချိန်ကအပြင်မှာတွေ့ပြီးအပြင်မှာတွေ့တဲ့အချိန်ကကြတော့ဟိုဘယ်လိုပြောရမလဲဟို TikTok လေး TikTok တွေကို TikTok တွေထဲမှာထည့်ပို့ပြီးတော့အပြင်မှာပို့ပြီးတော့သဘောကောင်းတယ်ပြီးလို့ရှိရင်အများကြီးလည်းခင်ဖို့ကောင်းပါတယ်လို့သူနဲ့ဟို NDG နဲ့တွေ့ပြီးရဲ့နောက်ပိုင်းမှာကျတော့ NDG နဲ့အဲ့လိုမျိုးကြော်ညာလေးကြီးလှုပ်ဖြစ်တာရှိပါတယ်။ဟိုနောက်ပိုင်းလည်းဟိုအများကြီးလည်းလှုပ်တယ်လေ။ဟိုလက်ခံတာတွေလည်းရှိပါတယ်လို့ NDG နဲ့ပတ်သက်ပြီးတော့လှုပ်ထားတာဆိုလို့ရှိရင်တော့ရှေ့မှာဟိုပကံမှာဟိုမြေဟိုးထမင်းဆိုင်လေးတွေအဲ့လိုမျိုးဟိုပြီးတော့တခြားပကံမှာတော့ဟိုအလုပ်တွေအများကြီးလုပ်ခဲ့ပါတယ်လို့။တောင်းမောက်တယောက်တည်းကကျတော့TikTok လေးလုပ်ဖြစ်တာရှိပါတယ်ပြီးလို့ရှိရင်တားမောက်ဆိုတဲ့ page လေးမှာလည်းဟိုတားဟိုကိုပိုင်ပေါ့နော်အဲ့လိုမျိုးလေး video လေးလုပ်ထားလေးရှိပါတယ် NDG ကကြတော့အရင်ဟိုဘလိုမျိုးလေးဆိုတော့ spawning ကအရင်ဟိုဖြစ်စေခြင်းနဲ့ပေါ့နော်ဖြစ်စေခြင်းနဲ့အဲ့လိုမျိုးဟိုဖြစ်စေခြင်းနဲ့အတွက်ကြောင့်လည်းဟိုစူးစမ်းခိုင်းတယ်ပြီးလို့ရှိရင်အများကြီးလည်း spawning ပေးပါတယ်တောင်းNDG ကအနုပညာလောကရဲ့ဝင်လို့ရှိရင်ပေါ့နော်လူတယောက်နဲ့ကဘယ်လိုမျိုးလေးဆက်ဆံရမလဲဘယ်လိုမျိုးလေးပေါ်ရရမလဲဘယ်လိုရှင်လုံးပေါ်မှာဘယ်လိုလေးသဘောထားပြီးတော့ဘယ်လိုလေးစေတနာလေးထားပြီးတော့အလုပ်လုပ်ရမလဲဆိုတာလေးတွေအများကြီးသင်ပြပေးပါတယ်ဟုတ်ဖြစ်စေဖြစ်ရှင်တဲ့အနုပညာအနာဂတ်လေးကကြတော့ဟိုအောင်မြင်တဲ့သရုပ်ဆောင်တယောက်ဖြစ်ရှင်တာပါNDG နဲ့တွေ့ရတာတောက်တာအရန်ကံကောင်းနေလို့ပဲမြင်ပါတယ်တိုင်းရင်းသားဆိုရခိုင်စစ်တွေ့ရပါအနုပညာကိုယူသွတာဟုတ်ယူသွတဲ့ထဲမှာပါပါတယ်အားကြောင့်လဲ NDG နဲ့တွေ့တာရန်ကန်ကောင်းကြီးလို့လဲကျွန်တော်မြင်မိပါတယ်ဒါ ਈ ဆိုပါနောက်ပိုင်းလေးတော့ကျွန်တော်ကဟိုအနုပညာဒီ NDG နဲ့တွေ့ပြီးခဲ့အနုပညာတင်အများကြီးလှူလာဖို့လေးရှိပါတယ်အရင်တည်းကဟို NDG ကိုရှိုက်ပါကျွန်တော်ကိုလေးအများကြီးအားပေးပါလို့အားလုံးစီဥတောင်းပါတယ်